မင်္ဂလာပါခင်ဗျာကျောက်တန်းရှာနေကနေတို့ဆိုပါတယ်ကျောက်တန်းရှာနေရဆိုလို့ရှိရင်မြန်မာနိုင်ငံအထက်မှာဖြစ်ပေါ်နေတဲ့သတင်းထူးသတင်းဦးတွေကိုတင်ဆက်ပေးနေတာကြောင့်စောင့်မျှော်အောက်ပေးနောက်ထပ်ကြဖို့အတွက်တောင်းဆိုပါရစေခင်ဗျာတစ်ဖက်ကဒီမီဒီယာအားကိုပြီးတော့မှတက်မတော်ထဲမှာတက်မတော်အတွင်းမှာအဲတက်မတော်သားတွေအချင်းချင်းအဘော်လေးနော်ဒီလိုမျိုးတွေဒါတွေကရည်ရွယ်ချက်စစ်စစ်နဲ့ဟိုသူတို့ကထိုးနှက်နေကြတော့သွေးခွဲနေတယ်သတ်ဆုံနေတာနော်ဒါတွေအားလုံးသိပါဘယ်လိုပဲပြောပြောဒါတွေကကောင်းတဲ့ကိစ္စတွေတော့မဟုတ်ကောင်းတဲ့ကိစ္စတွေမဟုတ်ဆိုတာကဒီဘက်ကအဲ့ဒီထိုးနှက်ခံရတဲ့အင်အားစုဘက်ကနေပြီးတော့ဒီတက်မတော်ဘက်ကနေပြီးတော့မှဒါတက်မတော်တော့ကောင်းတဲ့လက္ခဏာတွေတော့မဟုတ်ဘူးဗျာနော်ဒီနေရာမှာကျွန်တော်တက်မတော်သားတွေတက်မတော်သားတွေဆိုတာအဓိကအဖြစ်တော့အဲဒီအရာရှိပိုင်းတွေကိုပြောတာတော့မဟုတ်ပါဘူးเนาะကျွန်တော်တို့တိုင်းပြည်အတွက်သူတို့တက်မတော်တွေဝင်ပြီးတော့မှကြာရခံထားနေပြီးတော့ပေါ့ဗျာเนาะသူတို့စစ်မှုထမ်းပြီးတော့မှတိုင်းပြည်ကာကွယ်ရေးတွေဆောင်ရွက်ပေးနေတဲ့တက်မတော်သားတွေကိုအဓိကဆုတင်တာပါเนาะဘလို့ဖြစ်ဖြစ်တမတော်သားရဲ့အနေနဲ့ကတခုသိထားဖို့လို့လိုတာကတမတော်သားရဲ့ဆိုတာကလူပုဂ္ဂိုလ်တဦးတယောက်တည်းစစ်တိုက်နေတာမဟုတ်ဘူးနော်တမတော်သားရဲ့လူပုဂ္ဂိုလ်တဦးတယောက်တည်းအဖွဲ့အစည်းတခုတစ်စုံတရာအတွက်အင်အားစုတစ်စုအတွက်စစ်တိုက်နေတာမဟုတ်ဘူးနော်နိုင်ငံတော်တက်မဒီတိုင်းပြည်ပေါ့နော်တိုင်းပြည်ရဲ့အချုပ်ချအာဏာတိုင်းပြည်မပြိုကွဲဖို့နော်တိုင်းပြည်ကိုကာကွယ်စောင့်ရှောက်နေတာပြည်သူကိုကာကွယ်စောင့်ရှောက်နေတာတိုင်းပြည်ကိုကာကွယ်စောင့်ရှောက်ဖို့ပြည်သူကိုကာကွယ်စောင့်ရှောက်ဖို့အတွက်ဒီတက်မတော်သားတွေကအခုလိုမျိုးစစ်မှုထမ်းနေတာတိုက်ပွဲဝင်နေတာပေါ့နော်ဒါတက်မတော်သားတွေကိုယ်တိုင်အဲသိမှာပါနော်သိမှာအဲ့လိုပဲခံယူစေချင်တယ်တကယ်လည်းအဲ့ဒီတိုင်းပဲလीเนาะလူပုဂ္ဂိုလ်တစ်စုံတစ်ယောက်အတွက်တက်မတော်ကစစ်မှုထမ်းနေတာမဟုတ်ဘူးတက်မတော်ဆိုတာလူပုဂ္ဂိုလ်တစ်စုံတစ်ယောက်ရဲ့အပိုင်လည်းမဟုတ်ဘူးတက်မတော်ကြီးတစ်ခုလောက်ကဒါနိုင်ငံတော်ကိုစားပြုတ်တယ်เนาะဟိုဘက်ကဒီလက်နက်ကိုင်အဖွဲ့အစည်းတွေပေါ့ဗျာเนาะဟိုဘက်က EAU ဆိုတဲ့လက်နက်ကိုင်အဖွဲ့အစည်းတွေ ਨੇ မတူတဲ့တက်မတော်ရဲ့ဂုံတူဘူးဒေတာကတက်မတော်ဆိုတာကနိုင်ငံတော်ကိုကိုစားပြုတ်တယ်ပြည်သူအလုံးကိုကိုစားပြုတ်တယ်ဟိုဘက်ကလက်နက်ကိုင်အဖွဲ့အစည်းတွေဆိုတာကဟုတ်လားအခက်ဆင်းဆင်းပြောရင်သူတို့ရဲ့အရာရှိကိုပဲကိုစားပြုတ်တာဆိုကြပါစို့ကျွန်တော်တို့ KNU ဟိုတစ်ချိန်ကကြီးစိုးခဲ့တယ်ကျွန်တော်တို့ငငယ်အချိန်ကပေါ့ဗျာနော်အလုံးသိတဲ့အတိုင်းပဲဘုံမြပေါ့နော်ဘုံမြဆိုတာနာမည်ကြီးပဲနော်အဲ့ဒီ KNU ကဘုံမြစကားတခုမပြီးဒီလိုပဲပုံများကသူ့ကိုအန်တူလာတဲ့လူတွေအကုန်လုံးကသူကဘယ်နဲ့နဲ့ကိုထိုးတတ်တယ်အဲ့လိုမျိုးတွေရာဇဝင်တွေရှိတယ်ဒါသူတို့သိပါတယ်နော်ကျွန်တော်တို့ပြောစရာမလိုပါဘူးသိပါတယ်ဆိုတော့ခါစင်စင်ပြောလို့ရှိရင်ဒီအဖွဲ့အစည်းကအဲဒီပုံများအတွက်စစ်တိုက်နေတယ်လို့ပဲကျွန်တော်တို့ကဒီလိုပဲထင်တယ်နော်ဒီလိုပဲထင်တယ်ဒီလိုပဲယူဆတယ်ကျွန်တော်တို့ကတော့အခုလဲတွေ့တဲ့အတိုင်းပဲလीเนาะဟိုဘက်ကဘုံမြရဲ့သားပေါ့ဘုံမြအကြောင်းပြောတော့ဘုံမြရဲ့သားဟိုဟိုကနေသားမြအကောသူ့လေးအခု तू ကကရင်သမရဆိုလားဘာလဲမသိဘူးအဲ့ဒါမျိုးတွေ့တယ်လीเนาะ तू ကကရင်သမရဆိုတော့ခုနကတော့ KNU ကဖရိုစောကွက်ထူဝင်တို့အဘာတို့ညာတို့အဲ့ဒီစောတော်ညီတို့ဘာတို့ကဘာဖြစ်သွားဘာတွေသူတို့ကဘာလဲအဲ့ဒီအဖွဲ့တွေကဟိုနွားကြောင်သားတွေလားကျွန်တော်အဲ့လိုမျိုးမေးရမလို့ဖြစ်သွားတာပါ။ဘာကြောင့်လဲဆိုတော့ဒီပုံများရဲ့သားနေသားများကသူကဗမာမြန်မာနိုင်ငံသားလည်းမဟုတ်တော့သူကထိုင်းနိုင်ငံသား passport ကိုင်တယ်။နေသားများကကရင်သမရဆိုတော့သူ့ဘသူကတင်လိုက်တာ။ဒါဆိုလို့စီခုနကတော့ KNU အဖွဲ့ကခုနကစောကွက်ထူဝင်တို့ဘာတို့အဖိုးမှုတူစေဖို့တော့ပါတော့အဖိုးမှုတူစေဖို့ကထားလိုက်ပါသူကတော့နားပါတယ်ဒါပေမဲ့တိုင်းရင်ကရင်တိုင်းရင်သားခေါင်းဆောင်ကြီးအနေနဲ့တော့ရှိနေသေးတယ်လीเนาะသူက
ถ้าอะไรบ้างอะไรขนาดถ้าคุณอาเราว่ากินอยู่ก็เอากระทะพรุ่งนี้ก็ไปถูกเวรโอ้โหไปก็เจ้าเยสุเงินสิดีละสอดตอนนี้รู้บ้างหรือว่ารู้ว่าบ้างเลยที่รู้เต็มเลยด่าละที่พวกเจ้าเมียตาหน้าเนรามียาโอเคยังตามมาได้ที่รู้ว่าเต็มละรู้ตะโบดูด่าละรู้เล็กขนาดละบ้างเลยเดี๋ยวเรามีเส้นทางมาเนาะ ยี่ดูเรื่องนี้เนี่ยมีบ่ตัวก็ยังเชื่อเราไม่เต็มอามาได้เดียวรู้สิ่งเนาะก็ยังเล่นอะไรพวกเอชเชื่อเราไม่ฮัลโหลอาตุตมาราลูกแม่งาตมาราลูกแม่งากูงาตมาราจีนยาเลยงากูยี่พวยเรงาจีนยาเอ้าหัวหน้าเราว่าที่รู้จีนยาเลยส่วนตัวว่าหัวหน้าเราคิดเองอยู่ว่าไอ้หัวหน้าสกุลทุเรียนเราสอดตอนนี้เราด่าประสูรหลังจากนั้นจะดูได้บ่ไม่รู้ตากี้ว่ามันใส่ยังไง ที่ลูกมีพิจารณาแต่ที่จริงจะเป็นสิ่งไหนลูกจะพอใจอย่างนี้เนาะที่ลูกมีอย่างนะเนาะที่นั่นเราว่ากินอยู่ว่าไอ้ที่ก็ตุลีจับอาเมียเนรามียาก็ทุกคนทุกคนยังตามมาสูบอยู่ออกมาคุณนั่นเราว่าตุลีได้หมดละทุกอย่างในสารจะออกมาตุลีได้ที่ลูกมีตุลีลูกมีอย่างนะตุลูกก็ยังตายในนั้นได้มาที่ลูกมีลูกมีอย่างนะที่ลูกมีอนาคตเป็นยังลูกมีอย่างนะ ดิโมกราซีเนี่ยช่วยอะไรไม่เข้าดิโมกราซีสันนี่เนี่ยก็ยังตายในนั้นเลยอ่ะอาบดูช่วยอะไรสุดช่วยอะไรเลยไม่เข้าเนาะไอ้ลูกมีอะไรพิเศษสรุปได้หัวหน้าเราว่ากินอยู่มาส่วนใหญ่เอ็งอาจีส่งพิเศษตุรกันยังมีอยู่ด่าหรืออารมณ์กูจะพิเศษสุดเลยอารมณ์เราจะเกิดอะไรก็จะมาพิวาวตุรกูตุรกับกูจะพิวาวถ้าไรบ้างก็ยังตายในนั้นเลยสุดเลย เอามาด่ากินสุดอ่ะพวกจีโจมันเลยเขาแต่กี่มาใส่ไปเนี่ยเนรามียาก็ตุกุตมาราโรโหนจีโจดีไปเลยมาขั้นเลยด้วยแต่เมื่อวันจีพ่อเองนั่งใจวันจีดีไปที่ลูมิโอริสคิดได้สุดอ่ะแต่หัวหน้าเราเกี่ยงอยู่พวกจะพวกลงตัวผสมแล้วจะอะไรได้ไหมที่นี่สุดอ่ะไอ้ลูมิโอริสคิดอ่ะไอ้เราที่จะพยายามสื่อสารยังที่พวกสีดีฮะตัวลูกบ่กูจะส่งเดียวด้วย ที่ลูกบ่กูจะส่งเดียวเยอะอ๋อจะอ่านเอามาไปที่ลูกบ่กูจะส่งเดียวพิชเชนเนี่ยกิจการเดียวตัวว่าตัวเล่นนี่เราไลฟ์เรามาเอ่อนาวันนี้ฟอลล์ไลน์นี่เดี๋ยวจะโพสต์สิแต่เมื่อเราจะเราเอ็ดลุ่มยุ่มเข้าแต่เมื่อเราอยากในงานเราจะคุ้มลงกูจะพิจารณ์ก่อนหน้าเราตัวว่าตัวก็มันอะไรสิได้เลยเนาะในงานเราจะคุ้มลงกูจะพิจารณ์แต่เมื่อเราได้เรื่องนี้เนี่ยที่ลูกน่าเลี้ยบจะโน้ว่าได้ตรงเช่นอะไรเนาะ ตั้มรสุราคุณนารว่ากองซองนี้เป็นกองซองไม่เป็นยังเป็นกาจูเวทเจลาเจลาเนาะตั้มรสอะไรอะตั้มรสฮะในงานเราเนี่ยที่ดูกูจะพิจารณ์เนาะกบ้าเลยตาเนี่ยมาตั้มรสุรามีมาในงานกูจะพิจารณ์อะไรมีมาในงานเยอะตาตั้มรสุราเนี่ยมาในงานเยอะชั่วจะอ่านนะกบ้าในงานอารมณ์ที่ฮิตาเนาะตาทุกทุกเรื่องเยอะแยะมาลู เออลูกเวทมรดาเรื่องนี้เนี่ยที่ทำว่างานรู้ว่าจะชาติยังนานเล่นนักการเอพเฟซีเรื่องลูกตัวเองของเราเนี่ยเว้กูจะพิจารณาอะไรอะไรกูใจเบื่อวันนี้เลยเล่นนักการนี่เลยที่ลูกมีมาเข้าสุราอุติบุรุษเลยเต็มรดาเรียงานรู้ว่าในงานเราคู่จะพิจารณาเอ็มมาโกนุติตาเรียมาตุโรเนาะในงานเราคู่จะพิจารณาด้วยกูว่าคุณนารว่าลูกบ่กูจะส่งเดียว กูจะพิจารณาในการนี้ในลูกเรียนตะคุ่มจะพูดอีกเพื่อต่อลูกนี้เนี่ยเพื่อต่อก็ในงานของกูจะพิจารณาเอ้าแต่เมื่อไรกูตีเสียชนะเนาะเอ้ารู้เอ้ารู้เลยแข่งดามเมื่อไรจะนอนอยู่สบายเนาะอยู่สบายถ้าเราจะเชื่อบอกเลยเนาะที่นี้จะนอนเรียกได้ที่มาอารมณ์ตัวเรียกได้ไหมเนาะแต่ในงานเราเนี่ยที่ตาชั่วมาบอกเนาะถ้าเรียกเชื่อเนี่ยเชื่อเนี่ยเรียกข้าจะรอ ปีดูเรื่องนี้เนี่ยก็จะน่าจีเรียลีเนาะปีดูเรื่องนี้เนี่ยก็ที่นี่เช่นนี้เลยสิ่งเอชนี่เปล่ามาบอกที่สิ่งเอชนี่เปล่ามาปีดูเรื่องก็มันเนี่ยมิวอามาแต่งเดียวรู้สิเนาะปีดูเรื่องก็มันเนี่ยมิวที่รู้นั่นเราบอกแบบแต่เมื่อเราได้จ้าเสวนาเราสักครั้งนี้ปีละยาเราที่เปล่ามาปีดูเรื่องมันเนี่ยมิวเนาะส่วนใหญ่จะเลยพี่เด็กเนี่ยมิวมุ่งเลยมั่งสิที่จะบอกว่าบ่าวเปล่าเลยสุดหรอ แต่เมื่อไรก็เอาเงินเสียจริงเนี่ยแต่บริมาณแต่เมื่อไรก็ไหนเสียจริงเนี่ย
Now the was any be alone, can not old Lila. The gay pido di Tamarone, the Diana Lenaga and posit in a canipin at Chinima. Was any be alone, the gay Hanjaro. Tamaro, he just home out the rose suing it. No, I don't suing Lazaro. Tamaro, ya, and you will be a Hunaro who knew ya who was a canta de Lutayman. I do. But how do you get up, you do it? A man, I you lose it, no? You do it, sip the air, but how do you get up? The gay to lose it, and to look at her, Dima, Hunaro, Kayama, at her later. A loigo, a candy, a candy, be like candy. Yet what? Dilumiova, Nene, see, a tire as win. Hunaro, a candy, be do, the dollar in, how do they want that? I a talk up in the room, Joe Elmo. You're at the room, genially. ပါလဲဆိုတော့ငါတို့ရဲ့လူတွေလာပြီငါတို့လူတွေငါတို့အုပ်ချုပ်တော့မယ်ဒီလိုမျိုးဖြစ်ရမှာပေါ့တကယ်ဆိုရင်ပြောတာပါเนาะဘာကြောင့်လဲဆိုတော့သူတို့အားပေးတဲ့ ဒီတဘုံနေပေါ့ဗျာเนาะဒီအကျန်းဖက်သမားတွေဒီတဘုံနေအခုလိုမျိုးစည်အသာစီရတာကိုပဲနိုင်ငံသားမှမပြောဟွာသိန်းနေပြအားလုံးမပြောမဖြစ်စေချင်ဘူးနော်တမရော်တချို့ကအဲမျက်မှောင်ကျိုးတာတွေရှိမယ်เนาะတမရော်မထောက်ခံတာတွေရှိကောင်းရှိနိုင်တယ်တို့ပေမဲ့ဒီလိုမျိုးကြီးတွေဖြစ်တဲ့အခါကျတော့လေတခါအဲတမရော်အပေါ်မှာဒီလိုမျိုးကြီးကြဆုံးသွားတာတို့ဟို เนี่ยนี่ส่งไปไล่ย่าเราမျိုးขวาไปไล่ย่าเราดาวตะเกณฑ์นั้นจ้ะเราไม่ผิดเสียจริงเลยตรุว่าตะมรอทิ้งใต้ไหนเนี่ยเฉยมาดีမျိုးฤดีดีวาฤดีตาฤมาตรุเอเจียนนี่ดูอ่ะอะกูตุฮล่ะดีตะบงนี่อาจารย์พัดตะมาฤดีမျိုးมาเอยောက်ลาเดฮล่ะอะกูหลุမျိုးอเผ่หมอกฤดีลุเตะอะคันมาตรุเอเจียนนี่ลุไม่ย่าเราตรุบวาฤเป็ดสีวา သူတို့အိုးအိမ်လေးဟုတ်လားစသဖြင့်ပေါ့အဲ့တော့လောလောဆယ်တော့သူတို့ပြေးရတာပဲเนาะအခုတွေ့တဲ့အတိုင်းမှာခုနကဆမ်းပြောင်းမှလည်းဒီအတိုင်းပဲအဲ့ဒါချက်အနေနဲ့ထူးဆန်းတယ်အဲ့တော့အဲ့ဒါမှအဖြေရပါအတွက်လဲဆိုတော့ပြည်သူတွေပေါ့ဝါစင်းနည်းပြပြည်သူအားလုံးဟာအဲတက်မတော်ကိုစစ်အောင်မြင်စေချင်တဲ့သဘောရှိတယ်ဗျเนาะအဲ့ဒါမှလည်းသူကဒီမှာအေးအေးရှင်းရှင်းနေရမှာသူတို့ရဲ့နေရာဒေသဟုတ်လား ဒီမှာသူတို့ညီညီညာနေထိုင်ပြီးတော့မှလောက်ကင်စားတောက်နိုင်မှာဒီလိုမျိုးဖြစ်တယ်ဒီတော်ရဲအကောင်တွေဟိုညင်သာတဲ့ဥပမာနဲ့ပြောလို့ရှိရင်ရွာတေရွာသူကသူအေဂျန်နေတယ်အဲဒီလိုမျိုးပေါ့သူကသူအေဂျန်နေတယ်เนาะဒါဒီအခြေအနေတစ်ခုမှာသူကသူအေဂျန်နဲ့သူတို့ကသူတို့လောက်ကင်စားတောက်သွားနေတူတူဟာဒီလိုမျိုးအေဂျန်နေ အေးကြမ်းနေတဲ့အချိန်မှာတော်ရဲရဆင်ရိုင်းအုပ်ကြီးရွာတဲ့ဝင်လာပြီးတော့မှအဲအဲ့လိုမျိုးတရွာလုံးဟိုပြေးရလွှားရတနာတော့ကအဲအဲ့ဒီပုံစံဖြစ်တာဗျเนาะဒီရွာတဲ့ရွာတဲ့တဘုံဝင်နေဆိုတဲ့ကိစ္စအဲ့ဒီပုံစံဖြစ်တယ်เนาะအေးကြမ်းကြီးနေတဲ့ရွာလေးတက်ရွာမှာတော်ရဲရအရိုင်းဆိုင်ဆင်ရိုင်းနေခုနတော့ကအဲဟိုအဲ့ဒါမျိုးလေးပေါ့ဒီလိုမျိုးတွေအရိုင်းကောင်းနေရွာတဲ့ဝင်ပြ
ဒီတိုင်းရင်းသားလက်နက်ကန်အဖွဲ့အစည်းတွေကနေဖြစ်နေတဲ့အခြေအနေတွေအဲ့လိုမျိုးဖြစ်တာ။နော်ဒီနေ့ဒီမျိုးတွေရွာတွေမှာဒီအကျံဖက်သမားတွေပေါ့လေနော်ဒီလိုမျိုးတွေဝင်ပြီးတော့မှလုံနေတဲ့ကိစ္စအဲ့လိုမျိုးအဲ့လိုမျိုးဆိုတာမြင်သားတဲ့ဥပမာ။နော်ဘယ်လိုပဲဖြစ်ဖြစ်ပေါ့ဗျာဘယ်လိုပဲဖြစ်ဖြစ်ဒါဤသူတွေကတော့တတ်မှာတော့ဘူး အောင်မြင်အမြဲတမ်းစစ်ပွဲတိုင်းမှာအောင်မြင်စေခြင်းတဲ့သဘောရှိတယ်။ဒါပြည်သူတွေရဲ့စေတနာမုန်းနေတဲ့လူတွေလည်းဒီတိုင်းပဲ။တမ်းဒီတမ်းတော်ကြီးကဒီနယ်မြေငါတို့နေတဲ့မြို့တွေကြွားတွေမှာတမ်းတော်ကြီးကနန်းနန်းနေနေထိမ့်သိမ့်မိနေမှာငါတို့ကကောင်းကောင်းနေကောင်းကောင်းအဲ့ကောင်းကောင်းလုပ်ရင်စားတော့မှာဆိုတဲ့အတိအကျအဲ့ဒီဝါစိမ့်ကြီးပြအားလုံးမှရှိတယ်။တမ်းတော်မုန်းနေပါလေဆိုတော့အင်းနေဒ
ตัวนี้ก็เลยตัวสูบไปเลยชาวแดนชาวเหนือเลยตัวสูบไปเลยชาวแดนชาวเหนือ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 
ဆိုရင်ကြောင်းကြဖြစ်တယ်ဆိုရင်ကြောင်းကြဖြစ်တယ်เนาะအဲ့တော့တမရိုလ်ကြီးကတိစေချင်တာကတမရိုလ်သားတွေတိစေချင်တာကများတို့မုံနေတဲ့လူတွေရောရှင်းနေတဲ့ပြည်သူတွေရောအားလုံးကတမရိုလ်ကြီးရအမြဲတမ်းစစ်ပွဲတွေကိုနိုင်စေချင်တယ်ဆိုတဲ့စိတ်အမြဲတမ်းရှိနေတယ်ဆိုတာကတမရိုလ်သားတွေကိုတိစေချင်တယ်ကျွန်တော်ကဒီကနေ့မှာเนาะတမရိုလ်သားတွေကိုတိစေချင်အဲ့တော့စစ်တခုက စိတ်လူလက်ရလဲတွားတိုက်လို့မရเนาะကျွန်တော်ကစာအုပ်တွေကျွန်တော်အဲ့စာဖတ်တာဝါသနာပါစာဖတ်တာဝါသနာပါတော့အခုဆိုလို့ရှိရင်ဒီမှာရာဇတရဲ့အရေးတော်ပုံကျမ်းဆိုတာကျွန်တော်ဟုတ်ငငယ်ကစာအုပ်အဲ့ဒီစာအုပ်ဖတ်ဘူးလေအဲစစ်တန်ကြောင်းသားလောက်ပါเนาะအဲ့ဒီစာကိုတော်တော်ဆွဲတာပါเนาะအဲ့တော့အဲ့တစ်ချိန်ဖတ်ဘူးတာပေါ့ဖတ်ဘူးတော့အားအားဆိုရင်စာအုပ်ကလက်ထက်ရတော့မှချခြင်းစိတ်ဝ
ဟုတ်တဲ့ချိန်ထပ်ဖတ်တယ်အခုကျွန်တော်ကတရားဟုတ်ဖတ်တာဖတ်တိုင်းလဲစွဲတယ်ဗျာเนาะဒီမှာဒီရုပ်စာကအဲ့ဒီမှာဘာတွေပါလဲဆိုတော့စစ်ရတဲ့ဘောကစိတ်လိုလဲရတိုက်လို့လည်းမရဒီလိုမျိုးဖြစ်တယ်စစ်ကစစ်ဥပလူဘောဗျာเนาะစစ်ဥပလူရအဲဒီဟိုထိုးစစ်ပြည်ပြည်ဥနာတော်အလိုဒီလိုတကယ်တမ်းကျတော့ဒီလက်နက်ကအဖွဲ့စည်းတွေကတချို့ဒီသားတွေမှာလုံးနေတာကတကယ်တမ်းကျတော့ထိုးစစ်
ဒီကြေးရွာတွေကိုဖြတ်စည်းရတာတို့ဘာတို့ဒီလိုမျိုးဒီလိုမျိုးပေါ့ဗျာပုံမှန်အခြေပြည်သူတွေရဲ့ပုံမှန်အခြေအနေကိုဝရုံ၃၅ဖြစ်ပြီးတော့ဒုက္ခရောက်နေတဲ့ပုံစံပဲရှိတာเนาะသူတို့ကတကယ်တမ်းထိုးစစ်ဆိုတဲ့သဘောကအခုနာတော်အလိုပေါ့ခုနာတော်ဆမ်းမြောက်မှာစခန်းနေတိန်းနေအဲထိုးဟိုဟိုစတူရမိုင်အဆယ်မိုင်တို့ကအကုန်လုံးသူအဲဟိုလွှမ်းမိုးနိုင်တယ်နောက်တနေ့မှ အော်စတူရမိုင်အဆယ်မိုင်တို့ကသူအကုန်လုံးသူအဲဟိုလွှမ်းမိုးနိုင်တယ်နောက်တနေ့မှနောက်ထပ်ဆက်စတူရမိုင်ဒီလိုချက်လာမှာခိုးစစ်ကြီးကအဲပြီးတော့မှဆမ်းပြင်းတဲ့တပြင်းနယ်လုံးတိမ့်လိုက်တယ်ဟိုမှာတလတွေနဲ့ဒါမျိုးတွေဒါဒီလိုထိုးစစ်ကြီးဆင်တာမျိုးပေါ့အခုကမဟုတ်သူတို့ရဲ့ပုံစံကအဲ့ဒီလောက်ထိလဲအဆင်မရှိဘူးလीတော့သူတို့ကဟိုအဲကျွန်တော်ပြောတဲ့အတိုင်းပါပဲเนาะသူတို့အမြဲတမ်း
ဒီဘက်ကနေစနဲ့နည်းနည်းလှမ်းနေဆိုတဲ့ဒေသတွေမှာတော့သူတကြလွှမ်းမိုးတာလည်းခဏပါပဲเนาะတချိန်ကျရင်တော့တက်မတော်ကကြာတွေကိုပြန်ပြီးတော့မှတူကသူပြန်ရောင်းယူအောင်ရယူမှာပေါ့ဗျာတကယ်တမ်းကျတော့เนาะသူဟိုလိုနေရာမျိုးမှာတော့ဒါဒီလိုပဲလीเนาะလက်နက်ကအဖွဲ့စီကနေစမြင်ပေါ့မှာထိုင်နေအဲ့ဒါဆိုတော့တိုက်ရခက်တယ်လीเนาะအဲနိုင်ငံတော်အစိုးရတွေတက်မတော်တို့ကလည်းဒါဘာပဲပြော အဲ့ဒီလောက်ထိလဲသွားပြီးတော့သူတို့အပြီးမချေမုန်းတဲ့ဘိုးတွေလည်းရှိတယ်။ဒါကြောင့်မို့ဒီလိုမျိုးတွေဖြစ်တာ။အဲ့ဒီတော့ကျွန်တော်တို့ကစစ်ကငါတို့ပြောလို့တကယ်တမ်းစစ်ထိုးစစ်လည်းမဟုတ်ပါဘူး။နော်ထိုးစစ်လည်းမဟုတ်ဘူး။ရွာတဲ့အဲဆင်ရိုင်းတွေဝင်တဲ့အဆင့်လောက်ပဲဖြစ်တယ်။ဒါပေမဲ့ဒီဘက်ကကြတော့ဒီမှာတိုင်းပြောလို့ရှိရင်တော့ပြည်သူတွေကိုအပြေးအဝကောက်ွယ်ပေးနိုင်တော့
ဒါကျွန်တော်တို့ရဲ့ဖြစ်စေခြင်းနဲ့ဆန္ဒလေးเนาะမဟုတ်လို့ရှိရင်ဒီဆင်ရိုင်းနေကြွားတဲ့ဒီဝင်လာလို့ရှိရင်ခုနကတော့ကြွားသားတွေအိုအိမ်နေပျက်စီးပြေးရလွှားရဒီလိုမျိုးတွေတော်တော်သုံးကဖြစ်တာเนาะအဲ့ဒီမှာအဲပြည်သူတွေနားတော်လို့ပေါ့အသက်ဆုံးဆုံးတာတွေဒုက္ခရောက်တာတွေနားတော်လို့ကြာမှာဆိုလို့ရှိရင်ဒီအဲဟိုဘာမှခါကြောက်အသက်ခံရတာတွေတချို့ဆရာဆရာမအသက်ခံရတာတွေပြန်မေးဆွေးခ
yang tamaro ani ne erari wu jojo tete mo bia no jojo tete ne akawe pei nai no akaw zong me no akaw zong me ta zu o pi zu le dwa o pi do ma o aku atha pi zu ya pi ta wa bia yeyong ji ji aku atha pi zu ya pi ta aku ja ro aku lo myo a chi ni de ja ro ta ge ran ja ro le tamaro da mien da mien na pye se ya pi ta bo bia da ji yu sa sa pyo da ba no ho a pye pyo da ro ma ho Elo cuju titin kagwe nai ong, tamaro wa kaniya ni sabi doma, turu asi emani sawo yote nai lu cano wa amira
ไตตรงนี่ล่ะเนาะไตตรงนี่ล่ะแล้วด่าတော့လုံးပါပါဒါပေမဲ့ဟိုရေဘူးရတော့ထုတ်ပြောဖို့လို့ရေဘူးရဆိုတာခုနတော့ကလေအသေးစိတ်ဒီသေးသူရမဟာဘူးရဒီသေးကိုတော့ပြောလို့မရဘူးလေစစ်ရေးကိစ္စရေနော်တို့မဲ့တချို့ကိစ္စတွေကတော့နည်းနည်းငါတို့ဥမာဒီကြိယာယူငါတို့အပြုတ်တိုက်တော့မယ်ဆိုတော့ဒီလောက်ဒီလောက်တော့ပြောတင်တာပေါ့နော်ဒီလောက်တော့ပြောတင်တယ်เนาะဒါတော့ အပြုတ်တိုက်မယ်စသဖြင့်ပေါ့အမကရအောင်အပြုတ်တိုက်မယ်ဒီကောင်တွေကအားလို့မရတော့ဒီလိုမျိုးတွေဒီလိုမျိုးပြောတဲ့ဆိုရင်ဒီလောက်အဆင်ကပြောတင်တယ်လीเนาะဘယ်နည်းနဲ့တိုက်မယ်ဆိုတာမပြောရအောင်ပါအဲဒီလိုမျိုးပြောတင်တာခုနတော့လို့တမတော်ရဲ့အရင်အားတွေကိုဟလာစုဖွဲ့မယ်စရင်ပေးကြတို့ဘာတို့ညာတို့ဒီလိုမျိုးအဆင်ကတော့ပြောတင်တယ်เนาะအဲဒါဆိုလောလောဆယ်တော့ပြည်သူတွေလည်းအားရှိတယ်ခုနတော်က
Sit a lot of these are tied to the mayor.